MRTV ရုပ်သံလိုင်းကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်မြင့်ကွင်းကျဲစီစဉ်ကိုတက်ဆက်ပြီးတော့မှာဖြစ်ပါတယ်။ကျွန်တော်တို့ရန်ကုန်မြင့်ကွင်းကျဲအဖွဲ့သားတွေခုရောက်ရှိနေတဲ့နေရာဆိုရင်တော့ရန်ကုန်မြို့6မှန်ခွဲပြည်လန်း IBC International Business Center ကိုရောက်ရှိနေပါဖြစ်ပါတယ်။ဒီကနေ့ IBC မှာဆိုလို့ရှိရင်တော့မြန်မာနိုင်ငံဒါဂီတအစည်းအရုံးဘို့ကနေပြီးတော့တရမအချိန်မြောက်ဖြစ်ကျင်းပပြုလုပ်တဲ့တက်ကြီးဝါကြီးဒါဂီတပညာရှင်ကြီးများကိုပူဇော်ကြတော့ပဲကျင်းပပြုလုပ်နေတာဖြစ်ပါတယ်ခင်ဗျဒီကနေ့ဂီတပူဇော်ကြတော့ပဲခန္ဓာမြင်ကွင်းများကိုပရိသတ်တွေမြင်နိုင်စေဖို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဆက်လက်ကြည့်ရှုအားပေးကြပါအောင်ခင်ဗျပရိသတ်များအလုံးကိုဒီကနေ့မှာတင်ဆက်ပေးသွားမှာကတော့မြန်မာနိုင်ငံဂီတစီယုံဘဟုကနေဦးစီးကျင်းပတဲ့တတ္တမအချင်းမြောက်တက်ကြီးဂီတပညာရှင်ကြီးများပူဇော်ကြတော့ဝဲအခမ်းအနားပဲဖြစ်ပါတယ်။အခမ်းအနားကိုတော့အပူဇော်ခံတက်ကြီးဂီတပညာရှင်ကြီးများမြန်မာနိုင်ငံဂီတစီယုံဘဟုမှနိုင်ငံကြီးများအကြံပေးပညာရှင်ကြီးများနဲ့အကြီးအကဲများမြို့နယ်ဂီတစီယုံများမှဥက္ကဋ္ဌများနဲ့အတွင်ရေးမှုများနှုပညာရှင်ကြီးကိုမောင်နှမများနဲ့အလှူရှင်ပုဂ္ဂိုလ်များအထူးပေးကြားထားတဲ့ဧည့်သည်တော်များတက်ရောက်လာကြပါတယ်။မြန်မာနိုင်ငံဂီတစီယုံဘဟုအနေနဲ့ကတော့ဒါတထမအချိန်ခုနှစ်ချိန်မြောက်ဒီတက်ကြီးပူဇော်ပွဲလုပ်ရတဲ့အနေအထားဖြစ်ပါတယ်။ဒါအားလုံးလည်းသိကြပြီးတဲ့အတိုင်းပဲဟိုဂီတပညာရှင်တွေအနေနဲ့အသက်အရွယ်ကြီးရင်အိုမင်းလာတဲ့အချိန်မှာစီးပွားရေးအရာပြည်လည်ပြီးတော့ချောင်းချောင်းလဲလဲနဲ့ကောင်းကောင်းမွန်မွန်နေနေနိုင်တဲ့ဂီတပညာရှင်အဟောင်းကြီးတွေရှိသလိုပဲတော်တော်ကိုစင်စင်ရဲချိုးငဲ့စွာနဲ့ရုံးကန်လှုပ်ရှားပြီးတော့နေနေရတဲ့ဂီတပညာရှင်ကပိုတော့များပါသေးတယ်။အဲ့လိုမျိုးအနေအထားမျိုးရှိတဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံဂီတစီအောင်ဘဟုအနေနဲ့ကတော့ဒီတက်ကြီးရွယ်ဟူများအတွက်ကိုတီးခြားတက်ကြီးရွယ်ဟူရံမုံငွေတရက်ကိုမြန်မာစီဝါရေးဘဏ်မှာဖွင့်လက်ထူထောင်ထားပြီးတော့အဲ့ဒီငွေတွေနဲ့ဒီတက်ကြီးရွယ်ဟူတွေရဲ့တာရေးနာရေးကိစ္စတွေကိုလည်းအဆင်ပြေအလင်းတင်တယ်လို့ဆောင်ရွက်ပေးနေတယ်လို့ပဲနှစ်စဉ်တိုင်းလည်းအခုလိုပွဲမျိုးတွေလုပ်ပြီးတော့ထောက်ပံ့ခြင်းငွေတက်နေ fund မှာမူတည်တာပေါ့လေတက်နေနိုင်ရင်တက်နိုင်သလောက်ချင်းမြင်ဆောင်ရွက်လာခဲ့တာဖြစ်ပါတယ်ဆလဘီအခမ်းအနားအစီအစဉ်များကိုကျင်းပရမှာမြန်မာနိုင်ငံဂီတစီယုံဘဟုဥက္ကဋ္ဌဥတင်ဦးလေးမှနှုတ်ခွန်းဆက်အမှာစကားပြောကြားပေးခဲ့ပြီးနိုင်ငံတော်အကြီးအကဲများနဲ့ဝန်ကြီးဌာနအသီးသီးတို့မှတာဝန်ရှိသူများမှမြန်မာနိုင်ငံဂီတစီယုံဘဟုတို့အလှူငွေများပေးအပ်လှူဒါန်းခဲ့ကြပါတယ်။အဲဒီနောက်တက်ကြီးဂီတပညာရှင်ကြီးများအားဩဃသာကတော်ကျိုးဖြင့်ပူဇော်ကတော်ခဲ့ကြပြီးမြန်မာနိုင်ငံဂီတစီယုံဘဟုရဲ့စီယုံရည်မှုဥညွန့်လှလှိုင်မှကတော်ကံတက်ကြီးဝါကြီးဂီတပညာရှင်ကြီးများအားတူးချင်းမိတ်ဆက်ပေးခဲ့ပါတယ်။စတဲ့မှာပဲလူပဲပစ္စည်းများဖြင့်ဂါရဝပြုပူဇော်လှူဒါန်းခဲ့ကြပြီးကတော့ကန်တက်ကြီးဂီတပညာရှင်ကြီးတို့မှဆုံးမဩဝါဒစကားပြန်လည်ချီးမြှင့်ပြောကြားပေးခဲ့ပါတယ်ဂီတစီယုံကတက်ကြီး80ဆိုရင်ကတော့ကန်ဟုတ်ကျွန်တော်84ဆိုတော့အဲကျွန်တော်ဒီနေ့ဆို၄နှစ်အပြည့်တက်ရောက်ခဲ့ရတာပေါ့မတန်ထူးတယ်လို့ပြောရမှာပေါ့ဘာကြောင့်လဲဆိုတော့အသက်80ပြည့်မှဆိုတော့80ပြည့်ဖို့ဆိုတာတော်တော်တင်ရမယ်အသက်တန်းပေါ့ရနော်အဲဒါပေမဲ့ကျွန်တော်အခုလိုကျန်းမာမာနဲ့80ကလည်းလင်းတိတ်တိတ်ရောက်သွားပြီဆိုတော့တို့ခံရတဲ့အတွက်ကြောင့်မလို့ကျွန်တော်ကလည်းတိုက်တာကိုမရှိသလောက်ကိုဝမ်းသာမှုဖြစ်ပါပါလေသူလည်းကျေးဇူးတင်ရှိပါတယ်နော်အဲ့တော့ကျွန်တော်ဒီတာပညာရှင်ကြီးတွေဟာအခုလိုမှတ်တမ်းတင်အနေနဲ့လည်းကတော့ခံတဲ့အဆင့်ကိုရောက်လာပြီးတော့ကျန်းကျန်းမာမာတွေ့ရတယ်ဆိုတော့ကိုကိုကိုလည်းဝမ်းသာပါတယ်အဲကတော့ကြတဲ့ကျွန်တော်အဲဂီတပညာရှင်လေးတွေကိုလည်းအထူးကျေးဇူးတင်ရှိကြောင်းပြောချင်ပါတယ်ကျွန်တော်မောင်မောင်သားပါအခုဆိုရှင်ကျွန်တော်84နှစ်85နှစ်ဝင်တော့မယ်အဲ့မရှာတော့ဘူးနှစ်လ9လပိုင်းဆိုရင်ရောက်ပြီအခုကပြင်စမအခြေမြောက်ပူဇော်ကံအဖွဲ့ပါပါခဲ့တာဝန်တာပီတိဖြစ်ပါတယ်ဘာကြောင့်ဆိုတော့ဒီတက်ရွယ်ရောက်လာပြီအားလုံးကတည်ရဲ့လွယ်သေးကုန်ပြီအံကဲလို့ဆိုလို့ရှိရင်အရင်တော့မေတ္တာမုံအဖွဲ့ကဒီမုံလိုခစ်ပေါ့ဗျာ that is 1962ပေါ့62ခုနှစ်ကစပြီးတော့မြန်မာအစီအစဉ်ကိုပြောင်းလာအဲ့ဒီမှာအံကရုဖွဲ့နာမည်အကြီးဆုံးပဲမြစ်တာမုံအဖွဲ့အဲ့ချင်းအောင်ကျွန်တော်အဖွဲ့တက်မှာဆိုရင်ကျွန်တော်တယောက်ပဲကျန်တယ်အားလုံးသိကုန်ပြီရဲဘော်ခင်မောင်လားအခုချင်းမြိုင်
nampak kenyum ye, nampak mama le, aku tiri kami, aku jangan ni awak jangan, doktor susu panye, nampak ni awak sih, nampak ni baru jun tu mario, mama kalau bo, jun sura, aisyah, kau mana tu luar alam, tapi mana tu luar ni, jangan orang ni jalan, belok sotua, di loka, di kene sotian, di loka ni ya, lumayan ya tu, ada nak apa? Hey now.Jadi si dia tu, ngaji bawa ka, ngaji bawa dia ni di cibin ada tiu bo, terus ada ni ubo, no, nengah no, ni mana nengah no ye, badai, tadai, loso di mia, no, biru biru dari, cie luang jala, biasa bo, terus hari tu tisu bigger tu, terus jadi si dia ni ni, terang tu ni ane ni, uji buaya utai allah, cepat, kurang kerja babi lo, ni lo uzo grow biara.Saya mah mengaji nurun, nabi lo udah cukup biasa ni. Di pemilu kali, di pemilu itu kali, di dek, mana meneng jawab, mana, bobi lo, oh, total lah, mana, golong pepekan di bilo, cengker nuri nyasi ni, golong, mana, wayang bilo, cemba biasa cene, mana, ni seni time, mana, uwal eh, uwal nuri nyasi mahu wal, tapi mah uwal di taji yau.Kita nubinya jadi Jesus ciri soalnya Jesus sedar ni nih udah boleh pakai apa yang lara apa. Berita macamnya, di sini dia lara puzokan kita binya seni mah soalnya, tetapi semua kuasa cawan jah binya seni mah pilih lor, kerap boleh lor, tetapi binya seni cawasa lewur mah dia puzok kerokan kerja lah pilih. Jisu tu berita macam ni, di sini sesiapa ni tu sen, jinu muri dah yada kanzan yang jawab zilu semua orang tangan, di sini yang umi umi je sesiapa tu, di sini macam nabi asyik macam, jisu apa yang jadi berita tujuan zilu le, jisu tu berita siapa macam.